ဘက်ကကြည့်လဲသူမှန်တယ်ဒီဘက်ကကြည့်လဲဒီဘက်မှန်ပါတယ်အခုမှန်ကြပါတယ်ခြားနိုင်ငံမှာတခြင်းတပုတ်ပေါက်တယ်ဆိုလို့ရှိရင်တေးရေးတေးဆိုတော့မဟုတ်ဘူးတေးရေးတော့မှဒါတစ်သက်လုံးစားလို့ရတဲ့အနေအထားမှာရှင်သူသားစဉ်မြေးဆက်ကစားပေါ့နော်တေးဆိုဆိုပြောမနေနဲ့တော့အဲ့ဆိုဒီဘက်တေးရေးကလည်းသူ့ right ကိုသူယူတဲ့အခါမှာအဲ့လိုမျိုးဟိုအပြောခံရတယ်ပဲရှိရကျွန်တော်ပြန်ချားပါတယ်ဆိုတော့ကျွန်တော်လည်းစိတ်မကောင်းဘာပြောချင်လဲတခုပဲပြောချင်ပါတယ်နားလည်မှုလေးနဲ့တင့်တင့်မြတ်မြတ်ကလေးပေါ့နော်ပြန်ဖြစ်စေချင်တယ်အခုဆိုတော့များပြန်ပွဲလူငယ်တွေဆိုလို့ရှိရင်အမင်းအိုင်ဒေါ်ဘယ်သူလဲဆိုလို့ရှိတာကောင်းကောင်းလို့ဖြေကြတာနည်းနည်းများတယ်သူတို့ပြိုင်တဲ့သချင်းတွေကလည်းဒါကျွန်တော်သချင်းတွေများတာတွေ့ရတယ်ဆိုကျွန်တော်ဝမ်းသာပါတယ်ကျွန်တော်ကတောင်တနေရာမှာဒီဂီတလောကကိုပန့်ပိုးပေးနေရတဲ့လူတယောက်ဖြစ်ရုံနဲ့နေကျွန်တော်ဝမ်းသာပါတယ်ပြောကြပါတယ်ကျွန်တော်ရဲ့မိတ်ဆွေတော်တော်များများကကျွန်တော်ပြောတယ်အခုဆိုကျွန်တော်ဘာတပွဲဘယ်လောက်ယူလဲပေါ့နော်အဲကျွန်တော်တိတ်ဆူနေကြတာမရှိပါဘူးဒါကတော့ကိုယ့်ရဲ့ဝင်ဒါပေမဲ့ကျွန်တော်ယူတဲ့နှုန်းကျွန်တော်ပြောပြလိုက်တော့ဟာနည်းလိုက်လားသူများတွေတော့ဘယ်လောက်ကျွန်တော်ပြန်စဉ်းစားကြည့်လို့ဟုတ်တယ်ကျွန်တော်ဆိုအပေါက်သချင်းဒါအမှန်တိုင်းပြောရင်10ပုတ်ကျော်ရှိရလေနော်မင်းကိုတတိယရင်တော့အစားထိုးများတဲ့အခြေကျွန်တော်ချစ်တဲ့သူမှချစ်သူရှိတဲ့ငယ်ချင်းလိုပဲပြောနေပါနေမင်းလိုပန်းသီးလိုပြီးရင်ကိုဆောင်းနဲ့ဆိုရတဲ့အိုးလေးလောက်ပါအောင်တို့အများကြီးအများကြီးဆိုတော့ဒါမဲ့ကျွန်တော်ယူရအရင်နည်းနေတယ်ဆိုတော့ဒါမဲ့ခုနပြောလို့ပါပဲကျွန်တော်တောင်ကျွန်တော်အုံနောက်ထဲမှာမရှိဘူးကျွန်တော်အနုပညာလုပ်နေရရင်ပဲကျွန်တော်ပြောတယ်တက်လာတဲ့လူငယ်အစ်စ်တွေကိုကျွန်တော်ကကျွန်တော်ကြောင့်ပေါ့သူတို့တခုခုရသွားရင်ကျွန်တော်ပြောပဲဆိုအခုဆိုတော့များပြိုင်ပွဲလူငယ်တွေဆိုလို့ရှိရင်အမင်းအိုင်ဒေါ်ဘယ်သူလဲဆိုလို့ရှိတာကောင်းကောင်းလို့ဖြေကြတာနည်းနည်းများတယ်သူတို့ပြိုင်တဲ့သချင်းတွေကလည်းဒါကျွန်တော်သချင်းတွေများတာတွေ့ရတယ်ဆိုကျွန်တော်ဝမ်းသာပါတယ်ကျွန်တော်ကတောင်တနေရာမှာဒီဂီတလောကကိုပန့်ပိုးပေးနေရတဲ့လူတယောက်ဖြစ်ရုံနဲ့နေကျွန်တော်ဝမ်းသာပါတယ်။ကျန်တဲ့ခုနလေဘာတော့ပြိတ္တသက်မဲ့ပါလေစီ။ဒီတော့ကျင်စိတ်တွေပဲခါရလေးပေါ့။ဟော။ဟာလောကလောကပြီးနေလက်လက်လေးကဖြစ်မှာပါ။အဲဆိုတခါတလေကြောက်လဲလူငယ်တွေအတန်ကျွန်တော်တို့ကနားထောင်ရတာရှိတယ်။သူတို့လည်းဂီတယူသွတ်တာပဲလေဆိုတော့ကျွန်တော်တို့လူငယ်တွေကြိုက်တဲ့ဟာနဲ့ကျွန်တော်တို့ကြိုက်တဲ့ဟာဘလို့ calibrate ပြန်လုပ်လို့ရမလဲပေါ့။ကျွန်တော်လည်းစဉ်းစားနေပါတယ်။လှုပ်ဆောင်မှုလည်းရှိပါတယ်။မကြခင်ပေါ့။အခုသလုံးမှာဒါခွာနေတယ်ပေါ့ဗျာဟုတ်ကဲ့ဒီဒီဆိုလည်းဖြစ်တယ်အဲ့တော့ဘလို့အမြင်ရှိလဲဒီစင်တပုတ်အပေါ်မှာထားတဲ့တံပိုးပေါ်မှာအဲ့ဆိုသူ့ဘက်ကကြည့်လဲသူမှန်တယ်ဟိုဒီဘက်ကကြည့်လဲဒီဘက်မှန်ပါတယ်အခုမှန်ကြပါတယ်အဲ့ဆိုဒါမဲ့ဘလို့ပြောကျွန်တော်တို့ကနားလည်ပေးရမလို့ကျွန်တော်ထင်တယ်ဒါနှစ်ဖက်စလုံးပေါ့နော်နှစ်ဖက်စလုံးရဲ့အတန်ကိုကျွန်တော်ကနားထောင်ရမယ်နှစ်ဖက်စလုံးကိုလည်းကျွန်တော်တို့ကနားလည်ပေးရမယ်ဘာလို့ဆိုတော့တခြားနိုင်ငံမှာတချင်းတပုတ်ပေါက်တယ်ဆိုလို့ရှိရင်တေးရေးတေးဆိုတာမဟုတ်ဘူးတေးရတာမှဒါတစ်သက်လုံးစားလို့ရတဲ့အနေအထားမှာရှင်သူသားစဉ်မြေးဆက်ကစားပေါ့နော်တေးဆိုဆိုပြောမနေနဲ့တော့အဲ့ဆိုဒီဘက်တေးရကလည်းသူ့ right ကိုသူယူတဲ့အခါမှာအဲ့လိုမျိုးဟိုအပြောခံရတယ်ပဲရှိရကျွန်တော်ပြန်ချားပါတယ်ဆိုတော့ကျွန်တော်လက်စိတ်မကောင်းခုနညီကိုပြောလို့ပဲကျွန်တော်တို့ကနှစ်ဖက်စလုံးဖြစ်နေတာဟုတ်ဆိုတော့ကျွန်တော်တို့ကတော့ဟိုဘာပြောချင်လဲတခုပဲပြောချင်ပါတယ်နားလည်မှုလေးနဲ့တင့်တင့်မြတ်မြတ်ကလေးပေါ့နော်ပြန်ဖြစ်စေချင်တယ်ဘာလို့ဆိုတော့ကျွန်တော်တို့မြန်မာပြည်ရဲ့ဂီတကအခြားနိုင်ငံနဲ့ရှင်လိုက်လို့ရှိရင်အများကြီးဟိုလူတွေကတော်ကြတယ်ပေါ့နော်ဒါပေမဲ့အခုနပြောလို့အခုနဈေးကွက်အခြေအနေရရောပြီးရင်foundation ပေါ့နော် foundation မခိုင်လာတဲ့အခါမှာတော့ဖျို့ဖျက်ဖြစ်ကုန်တာဒီများနိုင်ငံမှာဆိုလို့ရှိရင်ခုနပြော foundation ခိုင်တဲ့အခါမှာအဲ့ဒီအချိန်မှာ AC ပဲအဆူတော့ချင်းလာဆူမယ်လာနေတက်တက်ဆူသွားတယ်ပြန်သွားတယ် okay တယ်အားလုံးက okay ကျွန်တော်တို့ဆိုလို့ရှိရင်ကိုယ့်ဘက်ကိုအစနဲ့ပြန်ရုံရတယ်ခုနကကျွန်တော်တို့အဆူတော်ရောအတီးရေးဆရာရောအဲ့လိုမျိုးမဖြစ်စေချင်ဘောနော်ဆိုတော့တယောက်နဲ့တယောက်နားလဲပေးမှုအပြင်ကျွန်တော်တို့ရဲ့ဂီတရန်တရားယူဒီတက်ပိုလဲပတ်အောင်ဂီတအိမ်ဒီတက်ပိုခိုင်မအောင်ကျွန်တော်တို့တိဆောက်ကြပါစို့လို့ပဲညွန့်ငယ်စွာအကြံပေးချင်ပါတယ်ဗျအခုကျွန်တော်တို့ဒီပွဲမှာလာရောက်ပါဝင်မဲ့တချင်းကဒါဆရာ KD ဆိုတော့ဒါကျွန်တော်တို့တိတာကြာခဲ့ပြီဘောနော်ဒါကျွန်တော်တို့ဟိုဒီမြို့ပေါ်မှာတက်လာခင်ဒီအနုပညာလောကမလျှောက်လန်းခင်ကတည်းကဒါတည်တချင်းနဲ့ကျွန်တော်တို့ကြီးပင်းလာခဲ့ရတာပါတယ်ဆိုတော့ဒါတော့ပြီးတော့ကျွန်တော်ကလည်းဒါတချင်းရေးတဲ့ညမှာဝါသနာအရန်ပါတဲ့လူတရားဟုတ်တယ်ကျွန်တော်ကိုယ်တိုင်လည်းရေးတယ်ဆိုတော့ဘာပြောပြောဟိုသူ့စီမှာလည်းကျွန်တော်တို့ဟိုစကားစမိပြောချင်းအဖြစ်ပညာတွေအများကြီးရတာရှိတယ်တချင်းဘယ်လိုပုံစံမျိုးရေးလို့ရှိရင်ဟိုဘယ်လိုမျိုးကောင်းမလဲဘလို့မုထဲ့ရင်ဘလို့ကောင်းမလဲဆိုတာဒါသူသူ့ရဲ့လမ်းပြသွန်သင်မှုလေးလဲဒါတချို့ရှိခဲ့ဖူးပါတယ်ဒါလောကကျေးဇူးရှင်တယောက်တည်းမှပြောလို့လဲမမှားပါဘူးဟုတ်ညာတွေးပေါ်ပေါ့အမှန်တမ်းပြမရှိဘူးဗျပြီးကျွန်တော်အနုပညာလုပ်တာလဲကျွန်တော်အများနဲ့ပြောကျွန်တော် job ခုနေအလုပ်တစ်ခုအနေနဲ့ဆိုပြီးတော့မှကျွန်တော်လုပ်တာမဟုတ်ကျွန်တော် YouTube လုပ်တာ YouTube လဲအငတ်ခံပြီးလုပ်တာ YouTube လဲမြေကြီးအကြခံပြီးလုပ်တာအပြောခံပြီးတော့ကျွန်တော်တို့လုပ်တာဒါမှတစ်ခုရရှိရောဗျ surrender ပေါ့ကျွန်တော်တို့အများနဲ့ nature တက်တဲ့လူတယောက်တည်းမှပါတော့ဟို
ကျွန်တော်နည်းနည်းလေးဝေဖန်တိုက်ခိုက်တာလေးတော့ကျွန်တော်တွေးရတယ်ဒါပေမဲ့ကျွန်တော်ပြန်မတုံ့ပြန်ပါဘူး။အဲဆိုခုနပြောလို့နှိမ့်ချတာကောင်းပါတယ်။ကျွန်တော်တခြင်းတစ်ပုတ်ကျနှိမ့်ချလို့နှိမ့်ချမသွားပါဘူး။သူတပားအတွက်အဆင်ပြေပြီးတာပါပဲ။ဒီအနုပညာလည်းအမှန်တမ်းပြောရရင်ဒါဆက်ပစ္စည်းတစ်ခုလိုပဲကားဆိုလို့ရှိရင်ဒါဒီနှစ်မှာ model တစ်ခုထွက်တယ်။နောက်တစ်နှစ်တစ်စမောတာအစ်စ်ထပ်ထွက်တယ်။အနုပညာလည်းအဲ့လိုပဲဟိုထွက်ကြတယ်ကလုံးဝ beating တစ်မျိုးပြီးတစ်မျိုးက vina ပြီးဘာသူတို့ခေါ်ဝေါ်ရှိကြတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီ trend out တော့ကျွန်တော်တို့မလိုက်ဘူးကိုလောက်ဆရာရှိရဲ့အနုပညာကိုပဲကျွန်တော်တို့ design မတ်အစစ်အမှန်ရေရှည်ကြံခဲ့မဲ့အနုပညာကိုတော့ကျွန်တော်တို့ကပိုတက်မှတ်တယ်ပေါ့နော်ဥမာ slendian တို့ပါလို့ဆိုလို့ရှိရင်ဒါတော်တော်အသက်ကြီးပြီး aerosmith တို့ပါလို့အခုတည်းသူတို့အနုပညာကိုသူတို့ပြည်သက်တွေယူသွင်းနေရသေးပဲဆိုတော့ဒါသူတို့အမှန်ကန်လောက်လာခဲ့လို့ပေါ့နော်ဆိုတော့အိုးရေးပေါ်စီရောမဝေဖန်ချင်ပါဘူးဒါပေမဲ့ကို့အနေနဲ့ကတော့ကို့အကောင်းဆုံးစူးစမ်းပြီးလှုပ်ဆောင်တော့ဖို့ပဲရှိပါတယ်ဟုတ်ဒီထက်ကောင်း